Hello, dini mana? Aku sanggup ni ba, aku sanggup ni mah leader ni sih. Aku sanggup ni ya leader ni aku lalu le, eri sanggup lazim, amian sonye, 5% itu dulu aku bonus tetap lazim, bila. Tak aku tetap bila ha, sanggup lazim, amian sonye 5% itu eri leader itu aku bila. Jadi ber, bila le laga sah bila, eri 5% itu aku lalu ha. Mabirong, balam mabirah le sura. Erau aku pihon hujan lo mahabu. Eri lirari pira 5% akau lo le aguat seven lo thabira, suit thabira. Sainya amian lo ni matuhu, matuhu le cima lirari tiawan le yara 5% matuhu. Matuhu le kajora erari aku lo gua turu ya lazin ya dalam gua gua seven lo bintang thabira. Erari aku lo tenye piro cing aguat turu le pihon tau mabiru. Eri lirari Ayah tahun ni saya sih dah lirari akong long yang pesan itu aku suka tapi tu, tenep dia visuan ni, apa pesan ni? Benar sahaja yang le, jadi pesan itu aku baru bimbul le, tu, sahaja pun bima. Eri sahaja jadi wengi akong long le aku cuma mau tu lirari akong long le cuaca yang biru, kau bima. Siapa orang lirari tu aku sahaja pun bima. Aku tu lazim jadi 5% itu aku seven lo tapi le, tenep dia arah itu sahaja pun bima. Biru sih ayah jadi ni asal ni tu UGU. Mereujian tasu mesu, tasu lu, tanya aku nak dapat apa? Fui beli rumah. Elo elo beli ni dah aku lira dechu, mana kat dia? Aku siap. Habis tu siap, jangan mah kekasi lu, 80% jangan aku tukar lu. Orang yang bingar itu jombi aji bo. Tapi jombi ada, ah siap beli rumah aku. Pas tu dechalu ni dechu dia orang alu bion ni alu si dia. Dia beli aku show aku beli. Okay, elo tu dah menu decision bo. Ane aku rumah beli rumah. Mana kata tu mah kekai sih tu sebiji lo, eri 5% tu tu topi aku piora, aku decision cahlo mian aku arah jombang lo dah, eri jombang ni, piro mian aku dia okay, mahu, eri piora je naga mana kata aku tu piora ni, tu piora ni, lina 5% yang kata lau kena down she down, lina cah down tapi kini lepik lepik lau ni rumah tiu, tu aku mana kata piora ni, apa beres? Ini mian 5% lo jin lo sih, eri 5% aku mian ni arah sah lo sih. Lari customer dia aku, nampak? Asia service dia aku, ni ada apa customer dia aku? Kau show on biar biro, ayah Asia service saya, tak kau zah? Anak tu kau ni asyia, jadi, elu ni yang lau pe, biar biro dia aku syarai. Terlalu ini, kau dah lau yang mana? Sorry, dia aku syia, ni yang suruh sih, tak cawa, secara dong ni dia orang sih, lau ngalau Asia terlalu mana? Dia aku mian misalnya, ni yang berdua customer. Customer ni ada dosa lagi sih, ada lagu lagi sih, ada lima tahun, tetap malih. Tapi eri dosa memahu fokus malu punya dia allah gaya memahu baru ni le, mion ni lah. Ada aku dekau berjaya na, aku guna empat tangan ni, aku ada shalom mah, ambil nama dia. Minu tiga bahasa sih lu dia, aku orang minu bawa aku, minu tena ten, minu kurang, ambil polom ni le. Minu jauh ni ada, minu ambil posuan ni. Mereka tema thala awam, mereka orang orang swanen. Elok, mereka lom nai nelo tena teh, amnyai polo nai nai. Elaku mati lomu dunia malufin nai turu ya life ko, tapi biyo, wah, lupa tak kaya social bar. Elaku tiga nai suri, sana apa? Aku orang cerita ni ada shaloma, aku ni rasa cakap ni mah saya sapa nai. Saya sapa biro aku aku suri saya lihat jauh pih dawai. Elok, pujian aku, ai sign ni dia jauh pihcina aku, pujian aku, mahuku. Aku kurang ni, erari, jengah, eri lom nyari melu, macam aku, ai lom lom nyari melu deh, macam ni aku aku. Elok aku sabi lo, tongsan sih deh, sabun deh cima, oh, ai lom tu lom nyari bi tongsan. Elok sign deh sign aku cakap nyawa sih deh, aku sign ni tuan, baskar sih lo sih, cakap sangat sih deh, yang jele. Elok ai baskar, biar ni kene sign biar naraja, baskar masih aku nak kau tengok. Asal kah ni CCTV pihon lah, ada cuma aku sejajar lah. Oh eh, asal ngah, sehingga leh sih dua, meja, kah leh, mawen nai. Ada aku baru aku sejajar tu, beri bayi baru sejajar, jam apa ni beri bayi? Ada beri bayi kau mandor lah, terus solo sih leh, ni tu lima cuti lo sih. Aku ni aku biar, aku ni ni leh, aku ni swai buat ni lo, beri bayi buat ni lah, kuara kasih lah sih mabiu, aku ni swai nanti ni lo life pula mah. Eri beri bayi buat bihun, beri bayi ni apa pihon lo? Ero aku ni ya baru leso, aku ni ada leh beri bayi buat senarai, aku ni beri bayi macam siapa mabur, biasa no, oh ini hutan.
အဲ့ဒီချိန်ကစပြီးအကိုပတိပိဝယ်ဖို့လုံးဝမစင်သားတော့ဘူးအဲ့တော့အဲ့ရမျိုးတစ်ဆင့်အကိုဘာစင်သားဆို high jet ဒိလင်းက60 90ပဲရှိတာအာ high jet ဝယ်မယ်ဆိုပြီး high jet ဝယ်ဖို့ဆိုစင်သားတယ်ဒိလင်းက60ပတ်ကြည့်တာပတိပိဝယ်ဖို့တော့6သိန်းတော့ပဲရှိတယ်သူက high jet ဒိလင်းက60ဝယ်ဖို့ရှောက်ကြည့်တာဝယ်နိုင်လားဆိုတော့မဝယ်နိုင်ဘူးအဲ့စင်းနိုင်တကဟိုက်ချက်လေအော်ဟိုက်ချက်လေမစီးချင်ပါဘူးလေစင်မပြေပါဘူးအဲ့ဆိုရင်ငါဗာစီးမလဲအဲ့ဆိုဈေးအပေါ်ဆုံးက IC ကစီးလို့ရမလို့ဘယ်တာ3560ဆိုရပြီဘယ်တာစီးမယ်ဆိုလျှောက်ကြည့်ရ3560မပြောနဲ့16သိန်းတော့မရှိဘူးလေထဲမှာအာဘယ်တာလည်းမကြိုက်ဘူးပြောရဲအာဘာရွှေငါစီးမယ်ရွှေငါလျှောက်ကြည့်ရအဲ့တော့ညီလေးကဘာပြောလဲညီလေးကအဲ့ချိန်မှာအကိုညီကသူကဟိုက်ချက်လေးခွေးဘလူးလေးတစ်စီးရှိတယ်သူနဲ့လျှောက်ကြည့်တော့အကိုလေးကလေလေဝယ်လို့မဝယ်နဲ့လျှောက်ကြည့်နေရှက်စရာကြီးတယ်ဗာမင်းအတန်နေတယ်မှာရုပ်တည်နဲ့အကုန်ရှောက်ကြည့်တာအဲ့ဒီအချိန်မှာအကုန်နောက်ဆုံးဝယ်ဖို့စဉ်းစားလိုက်တာဆက်ရုပ်ကာလီနာဆက်ရုပ်လူငယ်ဆိုတော့ GD4 စီးရင်တော့ပြန်ကားပုံစံမျိုးအဲ့ဒါကြည့်တဲ့ခါကျတော့အဲ့ဒါကို200ကျော်ဆိုတော့ဝယ်နိုင်လားဆိုတော့မဝယ်နိုင်ပတ်စံလက်ထဲမှာမရှိဘဲနဲ့ကားတွေရှောက်ကြည့်တော့အကိုညည့်ရှက်တယ်အကိုမရှက်ဘူးခက်တယ်အဲ့ဒီအချိန်မှာအကိုနောက်ဘက်မှာကားဝယ်ဖို့ပဲကောင်းတယ်မှာတောက်လျှောက်စဉ်းစားနေတယ်အဲ့ဒီအချိန်မှာအမှတ်မထင်တဲ့အကိုဝယ်နိုင်တဲ့အခြေအနေတစ်ခုရောက်တဲ့အချိန်မှာအကိုစဝယ်လိုက်တာကလူက385လေးပေးရတယ်အိုက်ကဝယ်စီတာအဲ့ဒီရနေပြီးတော့မှအခုကိုဗစ်ဖြစ်တယ်အရေးကြီးဖြစ်တယ်စီးပွားရေးတွေအကုန်အဆင်မပြေဘူးအားလုံးရပ်သွားတယ်အဲ့ဒီရလို့အဲ့ဒီဂျားထဲမှာမှအကိုလက်ဆက်ဝယ်စီတာအဲ့ဒီဂျားထဲမှာအကိုဆိုင်နေဖွင့်တာအဲ့ဒီဂျားထဲမှာနောက်ထပ်လုပ်ငန်းသုံးတဲ့ကားတွေထောက်ဝယ်တာပတိပဲဝယ်ဖို့စဉ်းစားနေတဲ့လူတယောက်ကဒီနေ့ဒီလိုကားစီးရလိမ့်မယ်လို့လူငယ်တဲ့3နှစ်လောက်ကဆိုရင်ယုံနိုင်မလားကိုကိုတော့မဖြစ်နိုင်မှာမဟုတ်ဘူးယုံမှလည်းမဟုတ်ဘူးပတိပဲဝယ်ဖို့စဉ်းစားနေတဲ့လူတယောက်ကဒီနေ့ဒီလိုကားစီးရလိမ့်မယ်လို့အကိုလည်းမထင်ဘူးအဲ့တော့ပြောချင်တာကအဲ့ဒီအကြောင်းမဟုတ်ဘူးအကိုဆိုင်ကတပည့်တယောက်လီဒါတယောက်ကအဲ့လိုပတ်စံလိုချင်တာနဲ့ပတ်သက်ပြီးတော့အကိုကောင်းထဲမှာဝင်လာမနေ့ကသူ့အဲ့လိုစကားပြောလိုက်တယ်ဒီလေအဲ့ပတ်စံကိုပြီးကောင်းထဲမှာထည့်နေတယ်ပတ်စံတိုးရအောင်ဘယ်လိုရှားမလဲမင်းစဉ်းစားလေတရက်ကို customer 2ယောက်လောက်ပဲမင်းကောင်းရှော့အောင်စီရုပ်ပြီးရင်ရှော့ပေးလိုက်ဒါပွင့်ပြီး5000 6000ထွက်လာမှာလေအဲ့ဒါဘာလို့မစဉ်းစားရလဲအဲ့ဒါသူတယောက်တည်းမဟုတ်ဘူးတကမာလုံးမှာရှိတဲ့လူတော်တော်များများအကိုဆိုင်မှာရှိတဲ့လူတွေတော်တော်များများအဲ့ဒါကိုတိုးရှောင်ဘယ်တော့မှမစဉ်းစားဘူးဘယ်ရမလဲဆိုတော့စဉ်းစားနေ။ဇမီညက်ဆရာတွေ။ဇမီညက်တဲ့ customer ကိုခေါင်းရှောင်ပြောလေ။အဲ့ဒါဆိုရင်တယောက်တည်းဝင်မယ်ဘယ်နှကောင်းလာရလဲ။ပြီးမျက်နှာစင်းနေတဲ့ customer ရှိလို့ရှိရင်လည်း customer service ပေးပြီးတော့မျက်နှာစင်းအောင်ပြောလေ။အဲ့ဒါဆိုရင်ဘယ်နှကောင်းလာရပြီလဲ။သုံးလုံး customer ဝင်လာတာဘယ်နှယောက်လဲ။ဘယ်နှယောက်ဆာရပြီလဲ။ဆာနေမှာ customer တွေအများကြီးဝင်ဖို့မလိုဘူး။ဝင်လာတဲ့ customer service အများကြီးလုပ်ဖို့လိုတယ်။အဲ့လိုလုံးအောင်ပြောတာဆိုလေမပြောဘာလို့မပြောရလဲလိုချင်ပြောလေလိုချင်တောင်းလေပြေးပါပေါ့တောင်းလည်းမတောင်းဘူးဘေးကလကားရမလဲဆိုတော့ပဲလိုက်ကြည့်နေလကားရမယ်မဆန်အဲ့လိုစင်တာအဲ့လိုလကားရမယ်ဟာတော့တွေးလိုက်တဲ့ခါကျတော့ဒီဘက်မှာခေါင်းထဲမှာကိုထင်မထားနိုင်လောက်တဲ့ဒီစွန်းနဲ့ဒီအုံနောက်ကအလုံးမလို့ပဲနဲ့ရပ်ပေါ့ဒီခေါင်းထဲကောင်ကိုခိုင်းပြီးတော့လိုချင်တာလေအကုန်ရတယ်မင်းတို့ထင်ထားတဲ့အများကြီးပို့အများကြီးပို့စွမ်းနေဒီကောင်ကတပောက်ငါးသိန်းရှာနေတဲ့လူတယောက်က50လဲရှာနိုင်တယ်ဒါပေမဲ့50ရှာဖို့အုံနောက်ကိုခိုင်းတာဆိုတော့မခိုင်းဘူးခိုင်းကြည့်ရလိမ့်မယ်ဘယ်လုပ်ငန်းဘယ်လုပ်ငန်းမှာဖြစ်ဖြစ်လူတွေကသူတို့လုံနိုင်တယ်လို့တတ်မှတ်ထားတဲ့ limit တစ်ခုကနေကြော်ပြီးတော့မတွေ့တယ်မတွေ့ဘူးလုံလည်းမလုံဘူးအဲ့တော့လူတွေကမဖြစ်ခင်တော့ဥပမာတစ်ခုအတိအမှရှိရလို့ဒီအကျွန်တော်ဆရာလိုပဲဆိုင်ခွဲနေအများကြီးခွဲမှာဆရာလိုပဲကားဝယ်စီးပါကျွန်တော်အဲ့လိုလုပ်ချင်တယ်အကိုလာပြောရင်အကိုကြီးမဲထင်လားမရှိဘူးလေအကိုကိုယ်တိုင်လည်းအောက်ချီရအဲ့လိုစားခဲ့တာလေအဲ့တော့အကိုစီကဘယ်လိုလုပ်ရလဲဆိုတော့အကြမ်းကြမ်းရလိမ့်မယ်ဘာမှဖြစ်များအောင်မလုပ်နိုင်တဲ့လူတယောက်ကိုသွားပြီးဟာကျွန်တော်ကတော့ဒီလိုလိုလုပ်မှဒီလိုကားတွေဝယ်စီးမှာသွားပြောရင်ဟောယူနေရတာတွေးနေတယ်လို့ပြောအဲ့တော့ကိုအကြမ်းကြမ်းတောင်းတဲ့ချိန်မှာလေအကြမ်းကြမ်းတောင်းလို့ရတဲ့လူတယောက်ကိုသွားတောင်းတောင်းလို့မရလူတွေတော့မတောင်းနဲ့အကြံဉာဏ်တောင်းလို့မရတဲ့လူတွေနားမှာလည်းကြာကြာမနေနဲ့စကားလည်းဖြစ်နိုင်ပေါ်မပြောနဲ့အဲ့ဒီလူတွေရဲ့ခေါင်းထဲမှာကိုယ့်အတွက်တိုးတက်ဖို့အတွက်ဘာမှကိုယ့်ကိုချမပေးနိုင်ဘူးကိုယ်လုံနိုင်တယ်လို့ထင်တာတည်းအများကြီးလုံနိုင်ဖို့နံပါတ်1အရေးကြီးဆုံးဆရာကောင်းတမကောင်းလိုတဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့
ဘယ်လိုဆရာမျိုးနားမှာနေရမလဲဆိုတာကိုမသိတဲ့လူတွေဘယ်လိုလို့အောင်မြင်မလဲပတ်ဝန်းကျင်ကောင်းလို့တဲ့ပတ်ဝန်းကျင်ကောင်းဆိုတာကအခုမင်းတို့အကိုနားမှာလာနေတယ်အကိုနားမှာလာနေတဲ့ခါကျတော့အကိုကဒီလူတွေအကုန်လုံးအကိုကမင်းတို့ရဲ့ဗာလဲပတ်ဝန်းကျင်မင်းတို့ရဲ့ဆရာအဲ့တော့ဆရာကောင်းရှိတယ်ပတ်ဝန်းကျင်ကောင်းရှိတယ်ဆိုဒီနေ့အော်ငါတို့ကောင်းနေမှရှိတဲ့အုံနောက်ကငါတို့ထင်ထားတဲ့အများကြီးပို့လို့နိုင်တယ်ဆိုတဲ့ knowledge တခုဘာဖြစ်လာပြီလဲရလာပြီအဲ့တော့ knowledge ရဖို့အတွက်ကဘာလို့လဲဆိုဆရာကောင်းလို့တဲ့ပတ်ဝန်းကျင်ကောင်းလို့တဲ့ပတ်ဝန်းကျင်ကောင်းမရှိဘဲနဲ့ဘတော်မှတိုးတက်ဖို့မစင်းသားနဲ့နောက်ပြီးတော့စောက်ကောင်းဆရာဘုရားနဲ့စာဖတ်တယ်အဲ့တော့မင်းတို့အမြဲတမ်းစာဖတ်ဖို့လည်းပြောတယ်အဲ့တော့မင်းတို့ဒီကြားထဲမှာတချို့လူတွေဆိုစာဖတ်ဖို့အခုနောက်ပါလာလိမ့်မယ်အဲ့ဒီလူတွေစာပြီးတော့တိုးတက်လာလိမ့်မယ်အဲ့ဒီသုံးချက်မရှိဘဲနဲ့ဘတော်မှတိုးတက်ဖို့မစင်းသားနဲ့အဲ့ဒီသုံးချက်ကိုဘယ်နှမ်းမှရှိလဲတော့မသိတဲ့လူတယောက်ကတိုးတက်ခြင်းနဲ့ဆိုအာယူနေရပဲယူနေတာကိုနဲ့တွဲမဲ့လူကိုရဲ့ environment ပတ်ဝန်းကျင်ကိုအကြံဉာဏ်တောင်းမဲ့လူကိုဆရာကိုရဲ့ဒီပင်လမ်းညွန်လုံးမင်းလုံးပင်နိုင်မဲ့လူပင်ကိုဖတ်နေတဲ့စာအုပ်တွေအဲ့ဓာတွေအကုန်လုံးကမင်းတို့နာကဘာဖြစ်မလဲဆိုတာပြောနေတာဘာမှညာမှမသိတဲ့လူတယောက်နဲ့တွားတွဲလို့မင်းတို့လည်းဘာမှဖြစ်မှာမဟုတ်ဘူးအဲ့တော့ဒီနေ့မှတ်ထားပါမင်းတို့လုံနိုင်တယ်လို့ထင်တာတဲ့အများကြီးပို့လုံနိုင်တယ်ဘတော်မှာကိုယ့်ကိုရှောင်လို့ပါတယ်အဲ့လိုလုံနိုင်မှုအတွက်လည်းခုနအချက်၃ချက်ကိုရအောင်ရှာပါဆရာကောင်းသမားကောင်းပန်ဝင်ကျင်ကောင်းမိတ်ဆွေကောင်းစာအုပ်ကောင်းအဲ့ဒီ၃ချက်ထဲကတစ်ခုမှမရှိဘဲနဲ့တိုးတက်ဖို့ဘတော်မှာမစင်လာနဲ့